ဒီမှာပါဗျာကျွန်တော်ဒီနေ့ဆက်ကြည့်နေတာကိုပြန်ပြဆင်းပေးမိမယ်ကျွန်တော်Chromium browser ကိုကျွန်တော်ဒီ Kali Linux ပေါ်မှာဘယ်လို installation လုပ်မလဲဆိုတဲ့အကြောင်းကိုကျွန်တော်ဒီနေ့ဆွေးပြန်ပြဆင်းပေးမှာဖြစ်ပါတယ်အဲ Chromium browser install လုပ်ဖို့အတွက်ကျွန်တော်တို့ apt apt-get install Chromium browser လို့ဒီမှာရိုက်ထည့်လိုက်ပါဘူးလို့ရှင်ကျွန်တော်မှာ installation လုပ်ထားပြီးသားတယ်ဖြစ်တဲ့အတွက်အဲ installation ထပ်လုပ်ဆရာမလို့တော့ပါဘူးကျွန်တော်စီမှာတော့ installation လုပ်ထားတာကတော့ဒီမှာ search လုပ်နေတွေ့ရတဲ့အတိုင်းပဲဒီမှာ Chromium browser အဲဆိုတော့အခု search လုပ်နေတယ်မရှိနေပါဘူးအမှ Chromium အဲ Chromium ပေါ့နော် Chromium browser ကလောစီအလုံးလုံးတွေပါဘူးအဲ့တော့ဒီအလုံးလုံးတဲ့ error ကိုကျွန်တော်လည်းဘယ်လိုဖြေရှင်းမလဲဆိုတော့ကျွန်တော်ဆက်လက်ပြီးတော့ပြင်ပြပါမယ် error ဖြေရှင်းဖို့တော့အရင်ဆုံးကျွန်တော်တို့ဒီ US အာ please ပေါ့နော်ကွန်ပျူတာဆိုကြတာနေပြီးတော့ကျွန်တော်တို့ဒီမှာ file system file system နေပြီးတော့ကျွန်တော်တို့မှာ usr ပြီးတော့ bin ဒီ bin တွေကနေပြီးတော့ကျွန်တော်တို့ chromium ဆိုတဲ့ file ကိုလိုက်ရှာမှာဖြစ်ပါတယ် chromium browsers chromium Chromium browser ကိုပြီး leaf panel ဖွင့်လိုက်ပါ text editor ပေါ့နော် text editor leaf panel ဖွင့်လိုက်ပါဆိုတော့ရှင်အောက်ဆုံးမှာကျွန်တော်တို့အဲမှာဆိုလို့ရှင် user user data dir ဆိုပြီးရိုက်ထည့်လိုက်ပါဒီနောက်တည်းဒီအောက်မှာလည်းထပ်ပြီးတော့ copy paste လုပ်လိုက်ပါပြီးရင် file ကိုစေးလိုက်ပါကျွန်တော်ကတော့စေးပြီးသားဖြစ်လို့စေးထားပြီးပါပြီပြီးရင်အဲကျွန်တော်တို့က root google ကကျွန်တော်တို့ etc ပြီးသွားလို့ရှင် macromium မှာ default ကိုလည်းပြီးပန်းနဲ့ဖွင့်လိုက်ပါဒီမှာ user dir ဆိုလို့ထည့်လိုက်ပါပြီးရင် file ကို save လိုက်ပါ save ပြီးရင်ကျွန်တော်ဒီမှာ chromium browser ဘာဆိုလို့ရှင်အဲ Chromium browser ကိုကျွန်တော်တို့ Kali Linux ပေါ်မှာအဲ installation အဲလုပ်ပြီးသွားပြီဖြစ်သွားပြီဒါကတော့ကျွန်တော်ဒီ Chromium browser အခုဆိုလို့ရှင်တက်လာပြီဖြစ်ပါတယ်ဘာဆိုလို့ရှင်အကြောင်းအောင်မြင်ပါ Chromium browser ကိုဟိုအင်တာနက် Kali Linux ပေါ်မှာအောင်မြင်တာ installation လုပ်ပြီးသွားပြီဒါကတော့ကျွန်တော်ရဲ့ page ပါကျွန်တော်ရဲ့ page မှာကျွန်တော်ကိုယ်တိုင်အဲရေးသားထားတဲ့ဆောင်းပါးတွေပြီးကျွန်တော်ကိုယ်တိုင်ရိုက်ထားတဲ့ဗီဒီယိုဖိုင်တွေကြောက်လို့ရှိရင်အဲဒီကေ heading တော့လိုရမယ်အထောက်ကူမှာတော့တင်ထောက်ကူစာအုပ်စာရံတွေစာတွေကိုအများကြီးတင်ပြထားပါတယ်ဆက်ရှိသူတွေနဲ့ဝင်ရောက်လည်ပတ်ပြီးတော့ချစ်ချူနိုင်ပါတယ်အခုလိုချစ်ချူရတဲ့အတွက်ကျေးဇူးတူတူရှိပါတယ်